တရားရဂိုင်းနှုတ်ငတ်တိုက်စစ်စစ်ကိုရှာဖွေတွေ့ရှိလိုက်ပါပြီ။သင်္ခန္ဓာကိုယ်နှင့်အသားရည်ကိုအတိတ်တဖန်နှုတ်ပြကျမ်းမာစေကထာဝရကျမ်းမာနှုတ်ပြနေစေဖို့ Rest ငတ်တိုက်ရည်တရုတ်ဆောင်ဒွိန်းဂျွန်ဆင်ဟာပြီးခဲ့တဲ့ဗုဒ္ဓဦးနေ့ကကျင်းပခဲ့တဲ့ Hollywood Walk of Fame Star အခမ်းအနားမှာသူရဲ့တရုတ်ဆောင်အလုပ်အတွက်ကူညီပေးခဲ့သူတွေအပေါ်ကျေးဇူးတင်ဂုဏ်ပြုခဲ့ပါတယ်။ယူဆင်ရဲ့ရှင်လျားလာတဲ့ကျေးဇူးတင်ထိုက်သူများစီးရင်မှာဒရိုက်တာတွေထုတ်လုပ်မှုပါတနာတွေသူ့ရဲ့အေဂျင့်နဲ့ဇနီးဟောင်းဒါနီဂါစီယာနဲ့မိသားစုဝင်တွေပါဝင်ခဲ့ပါတယ်။ Success doesn't happen without a great partner. အောင်မြင်မှုဆိုတာပေါကောင်းတယောက်မိခင်ကောင်းတယောက်ဇနီးကောင်းတယောက်ကိုယ့်ရဲ့ကလေးတွေအတွက်မိခင်ကောင်းတယောက်မရှိဘဲဖြစ်မလာပါဘူး။ခဏလေးဗျာ။ဒါကိုကျွန်တော်နောက်ဆုံးမှပြောရမှာခင်ဗျ။ဘာကြောင့်လဲဆိုတော့ဥမကနံပါတ်1မို့လို့ပါ။ဒီလိုပါပဲအားလုံးတိမှာပါ။ဒီအမျိုးသမီးဟာစစ်တပ်ဆုံးအစင်နာတပ်ဆုံးနဲ့ကျွန်တော်နဲ့ဥမကိုတွေ့ပူတဲ့ဘယ်အမျိုးသမီးမှမဆိုလေးစားပြီးအားအကြရဆုံးသူဖြစ်ပါတယ်။ဥမဟာကျွန်တော်ရဲ့အခုဒီမှာရောက်နေတဲ့ချစ်စရာသမီးလေးဂျက်စီရဲ့မိမေလည်းဖြစ်ပါတယ်။နောက်ပြီးကျွန်တော်တို့အနေနဲ့ပြီးခဲ့တဲ့တင်းလာနေ့ကပဲဒုတိယမြောက်ကလေးရနေပြီဆိုတာကြေညာခဲ့ပါတယ်။ကုန်ဒီရှိလူကြီးမင်းမခင်ဗျာပူပူပြီးထွာလာတဲ့ကျွန်တော်ရဲ့အသေးတချမ်းလော်ရန်ဟာရှီယန်ပါ Better and better looking half Lauren Hashian I love you ကျူးဆင်ဟာသူ့ရဲ့ချစ်သူ Lauren Hashian ကိုကျေးဇူးတင်ကြောင်းပြောနေချိန်မှာခံစားချက်တွေပါဝင်ခဲ့ပါတယ်သူတို့ဇုံတွေဟာမကြသေးခင်ကပဲဒုတိယမြောက်ကလေးရတော့မယ်ဆိုပြီးကြေညာထားတာပါပြောနေရင်ကျူးဆင်ကသူ့ရဲ့သမီးဖြစ်သူတနစ်သမီးလေး Jasmine ကိုစတိတ်ပေါ်ခေါ်ခဲ့ပါတယ်ကျင်းစင်ကသူ့ကိုအားပေးနေတဲ့ဧည့်သည်တော်ပရိသတ်တွေကိုလူကောင်းတယောက်အဖြစ်နေထိုင်ဖို့တတိယပါလို့ညီကုန်းထုတ်ပြောဆိုခဲ့ပါတယ်။ကျင်းစင်ဟာလာမယ့်ဒီဇင်ဘာ20ရက်နေ့မှာပြသမယ် Jumanji Welcome to the Jungle ရုပ်ရှင်ကားမှာတရုတ်ဆောင် Jack Black အပါအဝင် Kevin Hart နဲ့အတူတွဲပြီးတရုတ်ဆောင်ထားပါတယ်။